โอเคเออကျွန်တော်တို့เทคนิคไบนี้สายออกมาเนาะကျွန်တော်ဒီနေ့တော့เทคนิคไบကိုရောက်ပါပြီဆိုတော့ D4 โอเคတော့ကျွန်တော်တို့เทคนิคမှာเทคนิคအကြောင်းပြောခြင်းကျွန်တော် trading plan ပေါ့เนาะ5 step trading plan ကျွန်တော်ပြောခြင်းねဆိုတော့နံပါတ်1က duration နဲ့ bias ပေါ့ဆိုတော့ကျွန်တော်တို့ဒီနေ့ trade မယ်ဆိုလို့ရှင်ဒီနေ့ပေါ့เนาะကျွန်တော်တို့ဒီ trading dex မှာထိုင်လိုက်တာ ਨੇ duration နဲ့ bias ကဥပမာဒီနေ့ဝယ်မှာလားရောင်းမှာလားဒီနေ့လောင်းမှာလားရှော့မှာလားဒီနေ့ဈေးကျနိုင်လားဈေးတက်နိုင်လားဒါမှမဟုတ်ရင်အခုဒီနေ့မဟုတ်အခုဘာလုပ်မှာလဲဒီအခု trade စ trade ပဲဆိုလို့ရှိရင်ဘယ်ဘက်ကို trade မှာလဲဘိုင်းမှာလားဆဲမှာလားဆိုတော့အဲ့ဒီဟာကိုစာစဉ်းစားမယ်အပိုင် duration နဲ့ bias ဆိုတော့ပြီးရင် trade plan နေ okay အဲ့တော့duration နဲ့ bias ရယူဆိုလို့ရှိရင်ဘယ်နေရာမှာဝယ်မယ်ဘယ်နေရာမှာထွက်မယ်ဘယ်နေရာမှာ TP ထားမယ်ဘယ်လိုဝယ်မယ်အဲ့အဲ့ဒါမျိုးကျွန်တော်စပြီးတော့ plan ရမယ်ကျွန်တော်ဒီ loss side ကဘယ်လောက်သုံးမှာလဲအဲ့ဒီဘလောက်ထိကျွန်တော်တို့ trade ကိုကျွန်တော်ဒီဝင်ပါလေအဲကိုယ့်ရဲ့ capital ရဲ့ block percent ကိုဝင်ပါဒါမျိုးတွေအကုန်ပြန်တွေ့ရအောင်နော်ပြီးရင် entry စပြီးဝင်တဲ့အချိန်ပြီးရင် trade management ဒီ trade ဒီကျွန်တော်တို့ဒီဘလောက်ထိကျွန်တော်တို့တွားနေပြီလေဟို 1R ရောက်ပြီဆိုလို့ရှိရင် TP ဟို BEU မလား BE ဆိုတာကျွန်တော် stop loss ကို entry price ကိုရွှေ့ရအောင်နော်အဲ့တော့ပြန်လာခဲ့လို့ရှိရင်ကိုယ်မရှုံးတော့ဘူးအရင်ရမယ်အဲ့လိုမျိုးအဲ့လိုလုံးမလားဘယ်လိုလုံးမလဲပေါ့အဲ့ဒါတွေကျွန်တော်စဉ်းစားရမယ်အချိန်ဒါ trade management ဟုတ်နော်ဆိုတော့နောက် risk reward management ကတော့ခုနကကျွန်တော်တို့ဒီ trade management နဲ့တွဲပြီးပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့စပြီးဝင်ကလေးဟိုဘယ်လောက် risk ယူထားတယ်ဘယ်လောက် reward ယူထားတယ်အဲ့တော့ဒီ trade ပြီးသွားခဲ့လို့ရှိရင်နောက် trade ကြလို့ရှိရင်ဘယ်လောက် risk ယူမယ်ဘယ်လောက် reward ယူမယ်ဒါမျိုးတွေကျွန်တော်စဉ်းစားရပါတယ်ဆိုတော့ဒါ5 step trading plan နော်အဲ့ကျွန်တော်တို့strategy နှစ်ခုလို့ပြောလို့ရှိရင်ကျွန်တော်တို့ဒီသင်တန်းမှာကျွန်တော်တို့သင်မယ် essential trading strategies တွေရှိမယ်ကျွန်တော်တို့ဒီသင်တန်းသင်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ trading strategy စတော်တော်များများကိုသိပါလိမ့်မယ်ပေါ့နော်ဆိုတော့ပြီးရင် momentum mastery ကတော့ကျွန်တော်တို့ဒီ premium သင်တန်းကကျွန်တော်တို့ဒီ system ဖြစ်ပါတယ်ဆိုတော့အဲ့ဒါလေးတက်ချင်တယ်ဆိုလို့ရှိရင်ကျွန်တော် link ကနေပြီးဆက်သွယ်လို့ရတယ်ပေါ့နော်ဆိုတော့လောလောဆယ်ရောဒီသင်တန်းမှာ essential trading strategies ကိုကျွန်တော်အကုန်သင်သားပေးမယ်ပေါ့ okay အဲ့တော့အဲ့ဒါ training strategy တွေကိုစပကြည့်ရအောင်အဲ့တော့အရင်ဆုံးခုနကကျွန်တော်ပြောခဲ့သလိုပဲကျွန်တော် trading plan မှာကျွန်တော်တို့စပြီးကြည့်ရမယ် direction တွေရှိမယ်ဆိုတော့ကျွန်တော်တို့ဒီနေ့trade မယ်ဒီအခု trade ဝင်တော့မယ်ဆိုရင်ဘယ်ကို direction ကိုဝင်ပါလဲဖိုင်မှာလားဆဲမှာလားဆိုတာကိုသိမယ် direction နဲ့ bias ရှာမယ်ပြီးရင် candle ရှင်အကြောင်းကိုကျွန်တော်တင်ပေးမယ်ပြီးရင်အဲ့ trade ဝင်တဲ့အချိန်မှာကျွန်တော်တို့ကကိုယ် support ပေးတယ်တခြား tools တွေရှိတယ်အဲ့ tools တွေပြင်မယ်ပြီးတော့မှအဲ့အားလုံးပေါင်းပြီးတော့မှ strategies အနေနဲ့ကျွန်တော် strategy 3ခုကိုအတင်ပေးမယ်ပေါ့နော်ဆိုတော့အရင်ဆုံး direction တွေကိုစပြီးကြည့်ရအောင် direction တွေ bias ရှာရတဲ့နေရာမှာကျွန်တော်တို့ရှာပုံရှာနည်း3ခုရှိမယ်ပထမဦးဆုံးကျွန်တော်တင်မယ် direction တွေ bias ကတော့ supply demand zones တွေဖြစ်တယ်ဆိုတော့ဒါကိုကျွန်တော်တို့ horizontal support resistance လို့လည်းခေါ်ကြတယ်နော်ဘာလို့ဆိုနေ support resistance လို့ခေါ်ကြတယ် supply demand zone အဓိကတော့ကျွန်တော်တို့ဒီ zone နေပဲဘလို့ zone လဲဆိုလို့ရှိရင် price ကကျွန်တော်တို့တနေရရမှာလာပြီးတော့ထောက်တယ်ပြီးရင်ပြန်ထွက်သွားတယ်ပြီးရင်အဲ့ဒီ zone ကိုပြန်လာထောက်တယ်ပြီးရင်နောက်တစ်ခေါက်ပြန်ထွက်သွားမယ်ပြီးရင်နောက်တစ်ခေါက်အဲ့ zone စီပြန်ရောက်လာတယ်အဲ့လိုပဲပြန်လာပြီးတော့မှ price ကပြန်ထွက်သွားတယ်ဒါမျိုးဆိုကျွန်တော်တို့ကခုနပြောတဲ့ supply demand ရှိတဲ့ zone လို့ပြောလို့ရတယ်ဆိုတော့ဒီဘက်က price ဒီနေရာကိုရောက်တိုင်းကျွန်တော်တို့ကတနေ့အနောက်ကိုပြန်ပြန်လှည့်နေဥပမာဒေါ်လာဈေးပဲဆိုကြပါဘူးကျွန်တော်တို့ကဒေါ်လာဈေးက4500ဒေါ်လာကိုမြန်မာကျပ်4500နေရာမှာသူက4500အထိပြန်ကျလာတယ်4500ရောက်လို့ရှိရင်သူကနည်းနည်းပြန်တက်သွားတယ်4600-4900ဖြစ်သွားတယ်ခဏနေနောက်တော်တော်ကြာပြန်ကျလာတယ်4500အထိပြန်ရောက်လာ4500အောက်ကိုဆင်းပြီးတော့ကျွန်တော်ဈေးကမရောက်ဘူး4500ရောက်လို့ရှိရင်ပြန်တက်သွားတယ်ဒါဆိုရင်ကျွန်တော် 4500 ဒီဇုံဖြစ်နေပြီလို့ကျွန်တော်ပြောလို့ရတယ်so အဲ့လိုနေရာမျိုးတွေကိုကျွန်တော်တို့က zone တွေလို့ပြောအဲ့တော့ zone က2မျိုးရှိမယ်supply zone နဲ့ demand zone 2မျိုးရှိမယ်เนาะအဲ့တော့ demand ဆိုတာကလူတွေကလိုအပ်မှုများတာဘာလို့လိုအပ်မှုများရလဲဆိုလို့ရှိရင်ဒီ currency နှစ်ခုမှာဆိုရင်အရှိမရေးထားတဲ့ currency ကိုလိုအပ်မှုများဆိုတော့ euro usd ဆိုရင် euro ငွေကိုလိုငွေပြတာပေါ့เนาะလူတို့ euro ငွေလိုအပ်တာပေါ့အဲ့တော့ euro ငွေလိုအပ်တယ်ဆိုရင် euro ငွေကိုဝယ်ကြတယ်ယူငွေကိုင်ရလို့တာဟုတ်ဒမန်းများနေအကိုင်ဝယ်လို့ရှိရင်ဈေးတက်သွားအောက်ကနေဝယ်လိုက်ကြရဲဆိုတော့ဈေးတက်သွားဘာလို့ဒမန်းများလို့ဈေးတက်သွားအပေါ်ရောက်တဲ့ supply zone ကကျတော့ဘာလဲဆိုလို့ရှိရင်ယူရိုငွေကိုလူတွေကလိုအပ်မှုနည်းလာတယ်သူနဲ့တွဲတဲ့ US ဒေါ်လာကိုလိုအပ်မှုများလာတယ်အဲ့တော့ Euro USD မှာ
ယူရိုငွေကိုလိုအပ်မှုနည်းလာဖြစ်တဲ့အတွက်ယူရိုငွေတွေကို market ထဲကိုပြန်ထည့်ကြတယ်။ဒါဆို supply များလာ။အဲ့တော့ supply zone ဖြစ်သွားပြီးတော့ price ဒီအောက်ကိုကျသွား။ဆိုတော့ဒီပုံစံပဲနော်။အဲ့တော့ကျွန်တော်ပြီးရင်ချက်ပေါ်မှာအဲ့ဒါလေးကိုကြည့်ပါမယ်။အဲ့တော့ကျွန်တော်ဒီနေ့ဒီ technical ဘိုင်းမှာ direction နဲ့ bias technical ဘိုင်းမှာ၃ခုရှိတယ်။အကယ်၍ကျွန်တော်သင်တာမီလို့ရှိရင်နှစ်ခုကျွန်တော်တင်ပေးမယ်ဒီဗီဒီယိုတစ်ခုထဲမှာပေါ့နော်မမီဘူးဆိုလို့ရှိရင်တော့ဒီ supply demand ကိုပဲကျွန်တော်တေချာပြပေးမယ်ဟုတ်ဆိုဟို၃ခုစလုံးတစ်ခါတည်းပေါင်းပြီးတော့တင်ဖို့ကြတော့လေကျွန်တော်အရင်ညားပြီးတော့လူတွေရှုပ်ကုန်မှာစိုးပါတယ်အဲ၃ခုစလုံးမဟုတ်ဘဲနဲ့တစ်ခုချင်းစီတင်ဖို့ကြတော့လေအချိန်ကမရမှာစိုးပါအဲ့ဒါလေးရှိအောင်နော်ဆိုတော့ဟုတ်ပြီအဲ့တော့ဒီသဘောတရားကိုနားလည်ပြီဆိုရင် price ဒီအောက်ကိုရောက်လာရင်ကျွန်တော်တို့ကလူတွေကပြောလို့ရှိရင်discount မှာ discount ကိုဝယ်လို့ရလားဒီ demand zone ထဲမှာကျွန်တော်ရောက်လာလူတွေကအဝယ်လိုက်လာအဝယ်လိုက်လာတက်သွားအယောင်းလိုက်လာရင်လူတွေကယောင်းချလာရင်ကျသွားဒါဒီပုံစံโอเคအဲ့တော့ supply demand zone တွေရဲ့ rules ကိုကျွန်တော်ကြည့်ကြည့်အောင်အနည်းဆုံးကျွန်တော်တို့ထိချက်နှစ်ချက်ရှိရမယ်အဲ့တော့ဆိုလိုတဲ့ဘက်ကခုနကပြောတဲ့4500ဈေးကိုနှစ်ခါလောက်ပြန်လာရမယ်နော်ပြီးရင်3ချက်မြောက်ဒီ optimum ဖြစ်တယ်3ချက်မြောက်ဒီအဲ့ဒါဆက်ပြီးတော့စဉ်းစားလို့ရတယ်။ဥပမာနှစ်ချက်ဒုတိယတစ်ချက်ထိတဲ့အချိန်မှာကိုကျွန်တော်တို့ကဒီနေရာမှာဈေးတန်းရက်နေတယ်၊လဲနေတယ်ဆိုရင်စဉ်းစားလို့ရတယ်။အဲ့တော့၃ချက်မြောက်ဒီ optimum ၃ချက်မြောက်ကဒါတော်တော်လေးဟိုခုန၃ချက်မြောက်ကိုလာပြီးတော့ထိတယ်၃ချက်မြောက်ဒီဈေးကိုရောက်လာတယ်။ပြီးရင်ဈေးကမလှုပ်ရှားဘူးပေါ့နော်။ကြည့်ဒီနားမှာပဲလဲနေတယ်။ဒါဆိုလို့ရှိရင်ကျွန်တော်ကဆက်စဉ်းစားလို့ရတယ်နော်။ဒီဝယ်မလားရောင်းမလားပေါ့နော်။ဒါပေမဲ့not over 4 touches 4ကာထက်ပိုသွားလို့ရှင်ကြာအနေရပိုများလာဟုတ်ဆိုစဉ်းစားကြည့်လို့ရှင် price ဒီ4500ခုနကပြောဒေါ်လာဈေး4500ဈေးနှုန်းကိုလာလာပြီးထိနေအဲတစ်ခေါက်ကြာတယ်ပြတ်တက်သွားတယ်နောက်တစ်ခေါက်ကြာပြတ်တယ်အဲ့လိုမျိုးနီးနေအချိန်ကြီးစိတ်ထိလာတယ်ဆိုရင်ကျွန်တော်အောက်ကိုဖောက်ပြီးဈေးမဖြစ်နိုင်ဘူးများလာနော်အဲ့တော့4ချက်ကြော်လို့ရှင်ကျွန်တော်ကတတိထားပြီးတော့ရေးကြည့်တဲ့ချက်ပေါ့ it's a zone not a lie ငင်းညောင်းတစ်ချောင်းလည်းမဟုတ်ဘူးဇုံတစ်ခုဖြစ်တယ်ဆိုတော့4500အတိအကျငင်းညောင်းတစ်ချောင်းလည်းမဟုတ်ဘူး4500ပတ်ပတ်လေပြောချင်တာ4500ပတ်ချ4520 4520 4505အဲ့လိုမျိုးဇုံလေးနောက်4500အောက်ကနည်းနည်းကျ4495 4490အဲ့လိုတစ်ဘက်ပတ်ချလေလောက်ကိုကျွန်တော်ကပြောချင်တာဇုံဖြစ်တယ် line မဟုတ်ဘူးအဲ့တော့အဲ့ဒါဒီကျွန်တော်ချက်ပေါ်မှာအဲ့လိုဆွဲကြရတဲ့အခါကျတော့ဒါပေမဲ့ line နဲ့ဆိုတော့အဲ့ကြောင့်ကျွန်တော် support horizon နဲ့ support resistance ဆိုပြီးတော့ကျွန်တော် line နဲ့ပဲဆိုရယ်အမှန်တကယ်တော့ line မဟုတ်ဘူး zone အဲ့ဒါကိုသတိထားပြီးရင် broken supply zone တွေက demand zone တွေဖြစ်လာနိုင်တယ် broken demand zone တွေက supply zone တွေဖြစ်လာနိုင်တယ်ဆိုလိုတဲ့ဘောကကျွန်တော် 4500 အောက်ကိုကျွန်တော်ကဆင်းလိုက်ပြီ price ကကျသွားပြီဆိုပါဆို4900 4800ဖြစ်သွားပြီအဲ့အဲ့မှာသူပြန်တက်လာနိုင်တယ်ပြန်တက်လာပြီးတော့4500ဒီခုနအပေါ်ဖောက်တဲ့ဖို့အတွက်ကိုအော်ကျွန်တော်အတားအဆီးအနေနဲ့ကျွန်တော်တို့ဒီ supply zone တခုအနေနဲ့ရန်ပြီးတော့ဟို add လုပ်နိုင်တယ်နော်အဲ့တော့ဆိုလိုတာကကျွန်တော်တို့ဒီအောက်ကိုပေါက်ကြသွားပြီးသားရဲ့အဲ့ zone ကြီးပြောင်းပြန်ဖြစ်ပြီးတော့ခုနကအစတော့ demand zone အနေနဲ့အလုပ်လုပ်နေရနေပြီးတော့ supply zone ဖြစ်သွားနိုင်တယ်အဲ့လိုပဲအပေါ်ကိုတက်ပြီးတော့ supply zone အနေနဲ့အလုပ်လုပ်နေရတယ်အပေါ်သူ့ဘောဖောက်တက်သွားပြီး demand zone အနေနဲ့အလုပ်လုပ်နိုင်တယ်ဥပမာ4500 mark ကိုကျွန်တော်ကကြော်သွားပြီးရင်နည်းနည်းတက်ပြီးတော့4500မှာပြန်စင်း4500မှာနားပြီးရင်5000အထိတက်သွားတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်เนาะဒါကကျွန်တော်တို့ supply demand zone ရဲ့ rules တွေအဲ့တော့ဒီ rules တွေအတိုင်းပဲဖြစ်ကိုဖြစ်ရโอเคအဲ့တော့ကျွန်တော်တို့ချက်ပေါ်မှာကျွန်တော်ခုနကဒီ supply demand zone တွားကြည့်အောင်โอเคအဲ့တော့ကျွန်တော်တို့ supply demand zone လေးကျွန်တော်ရှာကြည့်အောင်ဒါကကျွန်တော်တို့ euro usd 15 minute chart ဖြစ်ပါတယ် 15 minutes ဆိုတော့တခြားဟို15 minutes less 15 minutes ကြာပါမယ်เนาะအဲ့ကျွန်တော်ပြောပြပါတယ်အရှိမပြန်ကြည့်လို့ရအောင်အဲ့တော့ကျွန်တော်ကြည့်ကြည့်အောင်ဒီမှာဆိုရင်အရင်ဆုံးကျွန်တော်ဒီ demand zone တိတိလေးတခုတွေ့ရမယ်ဒီမှာကြည့် price ဒီနေရာကိုပြန်လာတယ်เนาะဒီနေရာကိုပြန်လာတယ်ပြီးရင်ဒီမှာနှစ်ချက်ကြာခဲ့တယ်ပြီးရင်နောက်ဒီမှာပြန်ကြာတာ3ချက်လို့ပြောလို့ရတယ်နှစ်ချက်လို့လည်းဒီနှစ်ခုပေါင်းပြီးပြောချင်းပြောလို့ရတယ်အဲ့ဒီကိုထိပြီးတဲ့အချိန်မှာ price ချက်ချင်းပြန်ပြီးတော့ဒါကိုကျွန်တော်က rejection လို့ခေါ်တယ် reaction လို့လည်းသူခေါ်ကြတယ်အဲဒီအောက်က weak လေးကို rejection လို့ခေါ်တယ် reject လောက်တာဒီကတော့ reaction ကြီးပေါ့အဲ့တော့ဒါကြီးကဒီလိုကြီးဖြစ်သွားတယ်အဲ့တော့ကျွန်တော်ကသူ့ကို trade မယ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်ဒီ candle ပိတ်တဲ့အချိန်မှာဒီမှာကျွန်တော်က entry ဝင်လို့ရတယ်ကျွန်တော်တို့ stop loss ကဒီ zone ရဲ့အောက်မှာထားမယ်ပြီးရင် TP ကတော့ကျွန်တော်တို့ core system အတိုင်းပဲ 2R ဒါမှမဟုတ် 3R 23R ပေါ့နော်ဒီရှိမှာပါရှိတယ်ရှိမှာရှိရဲ့ဒ
ီဒီလိုနေရာအစုံမျိုးတွေမှာကျွန်တော်ဝင်ပြီးတော့နားကြည့်ရင် wifi အားဒါမျိုးကြီးကျွန်တော်ထွက်လို့ရနော်ဒါထွက်တဲ့အကြောင်းကိုကျွန်တော်နောက်ကြပြပြပါမယ်ဒါအခုဇုံနေအကြောင်းကိုပြောရင်းနဲ့အဲတခါလေးပြောတော့ okay ဒီမှာဆိုလဲကျွန်တော်တို့ဒါဆိုရင်ကျွန်တော်ပြောခဲ့တဲ့ example အတိအကျပဲတော့ဒီ line တစ်လိုင်းမဟုတ်ပါဘူးဇုံတစ်ခုဆိုတာကျွန်တော်မှတ်ထားနော်အဲ့ဒီကနေလာရင်ဒီနေရာမှာလာနာရင်ဒီအောက်အတိအကျဒီ line ကိုထိရမထိရဘူးဒီဇုံထဲမှာဒီကောင်လာနာရင်ပြန်တက်သွားတယ်ဒီဇုံထဲကိုပြန်ရောက်လာဒီအောက်ကဇုံထဲကိုပြန်ရောက်လာနော်ဆိုတော့ပြန်ပြန်ထွက်သွားတယ်ဒါမျိုးပေါ့အဲ့တော့ဒါဒီကျွန်တော်တို့ဒီ demand zone ဖြစ်တယ်ကြည့်မယ်ဆိုရင် demand zone တစ်ခုရှိမယ်ဒီကောင်ကကျတော့ဒီနေရာလောက်ထိပဲသူကနားခဲ့ထွက်သွားတယ်ဒီလိုနှစ်ခုလောက်ကျွန်တော်တို့တိသွားပြီဆိုလို့ရှိရင်တတိယတစ်ချိန်ကိုဒီနားမှာ line ဆွဲပြီး UI လာပြီး rejection နဲ့ reaction တွေလာပြရင်ကျွန်တော်တို့က trade ကိုစဉ်းစားလို့ရတယ် okay အဲ့တော့ဖတ်ကြည့်မယ်မှဒါဆိုရင်ကျွန်တော် supply zone တစ်ခုရှိမယ်ဒီဟာဆိုရင်ကျွန်တော်ပြောခဲ့လေးချက်စာ supply zone เนาะဒီကတော့မထီထောက်ဒီဟာကိုထက်မတက်ဘူးဆိုရင်၃ချက်ရှိမယ်ဒီမှာထီရဲ့ဒီမှာထီရဲ့ဒီထဲကိုဝင်လာတယ်ပြန်ကြပါเนาะဆိုတော့အဲ့ရှိမယ်ဒီဒီမှာဒီအဲနောက်ထပ်ဒါက USD 15 minute ဒီမှာဒါဆိုရင်ဒီမှာကြည့်မယ်ဆိုရင် supply zone တစ်ခုရှိတယ်เนาะအဲ့တော့ broken ဖြစ်သွားတဲ့ zone ကနေပြီးတော့ broken zone ကဟိုဘက်က zone အနေနဲ့ပြန်ပြီးပြောင်းသွားတာကိုကျွန်တော်ပြရပြမယ်ဒါဆိုရင်ဒီမှာကျွန်တော် GBP USD ရဲ့ကျွန်တော်ဒီ daily chart ကိုတွေ့မယ်เนาะ daily chart မှာအဲ့ကျွန်တော် agent မပြတာပေါ့လေဆိုတော့ဒီမှာကြည့်မယ်ဆိုရင်ကြည့်ကြည့်ကျွန်တော်တို့ဒီဇုံကဒီမှာရေနှောင်းကဒါကျွန်တော်တို့ဒီ demand zone အဲ့တော့လာတယ်ဒီမှာတက်သွားတယ်ဒီကိုတစ်ခေါက်ပြန်လာတယ် reaction ပြပြီးပြန်တက်သွား daily chart ဆိုတော့ဒါတစ်ချောင်းတစ်ချောင်းတည့်ရကြတော့ဒီကဘောင်းများဆိုတော့တက်နေပြီးတော့ပြန်လာတယ်ဒီမှာတစ်ချက် reaction ပြတယ်နောက်ဆုံးမထိနိုင်တော့ဘယ်နဲ့ဒီမှာဒီကို break သွားတယ်လာဒီကို break သွားတယ် break သွားတယ်အောက်ထီကိုကြိုးကြပါတယ်ပြီးရင်အပေါ်ပြန်တက်ပြီးတော့နောက်တစ်ခေါက်ပြန်ကြိုးတယ်အပေါ်တက်တယ်ပြီးရင်ဒီမှာတစ်ခေါက်ပြန်လာကြိုးတယ်ကြိုးပြီးတော့မှဘာဖြစ်လဲဆိုတော့ဒီမှာကြည့်ဒီ area ကိုကျွန်တော်တို့ဒီနေရာမှာရပောင်းများစွာကျွန်တော် supply zone အနေနဲ့ပြန်ပြီးတော့ add လုပ်ခဲ့အဲ့တော့ဒီကိစ္စဒီနေရာမှာကျွန်တော်တို့ကဒီမှာ demand zone ကနေပြီးဒီမှာ supply zone ပြောင်းသွားတာတွေ့ရတယ်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကအောက်ကိုဒီကျွန်တော်တို့ဒီအခုဒါ one daily zone နော်အဲ့တော့အောက်ကိုဆင်းပြီးတော့ဒီဂျာရီမှာကျွန်တော်တို့15 minute တို့အဲကျွန်တော်တို့ဒီ5 minute တို့မှာ trade မယ်ဆိုရင်ဒီနေရာမှာကျွန်တော်ကဒါ supply zone နေနဲ့ trade လုပ်ရတယ်တွေ့ရနော်ဆိုတော့ဒါကကျွန်တော် example ပြရတာပါတော့ဟိုကျွန်တော်ဒီ good example နေနဲ့တော့ဒါတွေ့ရပါတော့ဒီလိုမျိုး demand zone ကနေပြီးတော့ supply zone ပြောင်းသွားโอเคအဲ့တော့ကျွန်တော် exercise လုပ်စီချင်ပါတယ်ဒီ video ကြည့်ပြီးတဲ့အချိန်မှာကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ဒီ tradingview.com ကိုသွားပါ tradingview.com အကောင့်ဖွင့်ပါဘလို့ဖွင့်ရမယ်မသိဘူးဆိုလို့ရှိရင် trading view ကိုဘာလာဘာလဲမသိဆိုအောက်မှာကျွန်တော် link ပေးထားတာရှိတယ် description ထဲမှာဆိုတော့အဲ့ link ကနေပြီးတော့ trading view account တစ်ခုဖွင့်လို့ရမယ်ပြီးရင်ဒီ currency pair တစ်ခုကျွန်တော်တို့ trade တဲ့ GBP USD တို့မဟုတ် Euro USD ဒါမှမဟုတ်ကိုသဘောကျမရွှေပဲဖြစ်ဖြစ်ပေါ့နော်တစ်ခုခုကိုဖွင့်လိုက်ပါပြီးရင်ကြိုက်တဲ့ time frame 1 hour ဒါမှမဟုတ် daily ဒါမှမဟုတ် monthly ကျွန်တော်တို့ဒီ15 minute 5 minute ကြိုက်တဲ့တိုင်းစုံတစ်ခု time frame တစ်ခုဖွင့်ဖွင့်ပြီးတော့လို့ရှိရင်ဒီလိုမျိုးထိချက်အနည်းဆုံး2ချက်ပေါ့နော်အနည်းဆုံး2ချက်အများဆုံး4ချက်လောက်ရှိတယ်ကျွန်တော်တို့ဒီ area တွေနော် supply demand area တွေအဲ့ဒါတွေဘယ်လိုနဲ့မှမြင်အောင်စွဲအောင်လိုက်ရှာကြည့်ပါနော်အဲ့တော့ဒီတော့ဒီ check ကိုဖွင့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဆိုရင်ဒီမှာဒါမျိုးကြည့်လိုက်မယ်ဆိုရင် okay ဘယ်နာမှာတော့ငါထိချက်များလဲအဲ့ဒါဒီလိုတစားတွေထိတာတွေကိုမရှာရပါဘူးတဲ့တဲ့ဖြစ်ရနော်တဲ့တဲ့ဖြစ်ရမယ် poison မဲ့ဒါမျိုးဖြစ်ရနော်ဒီလိုမှာ၄တောင်ကွက်ကလေးကိုယူမယ်ပြီးရင်ဒါမျိုးလေးဆွဲမယ်ဆိုတော့အဲ့လိုမျိုးလေးဆွဲထားတဲ့ဟာမျိုး supply က20 demand က20ဆွဲကြည့်ပါအဲ့တော့ကျွန်တော်နောက်ဗီဒီယိုမကြည့်ခင်ဒီကျွန်တော်ပြောတဲ့ exercise ကိုလုပ်ဖြစ်အောင်လုပ်မယ်အဲ့ supply 20 demand 20ဆွဲပြီးမှ next video ဆက်ကြည့်ပါโอเคအဲ့တော့ဒါဒီအမြဲတမ်းဒီပုံစံ trade မယ်ဆိုလို့ရှိရင်အမြဲတမ်းဆွဲနေရမှာဖြစ်တဲ့အတွက်ကျွန်တော်တို့20 ဒီပြီးသွားလဲဆက်ပြီးတော့ဆွဲပါနော်ပြီးသွားပြီးငါလေ့ကျင့်စရာမလိုတော့ဘူးဆိုပြီးမရက်ထားပါနဲ့အားတိုင်းကြုံတိုင်းကို trade မဲ့ strategy ကိုလေ့ကျင့်နေဖို့လိုတယ်အဲ့တော့ဆွဲပါ okay အဲ့တော့ကျွန်တော်တို့ဒီနေ့တော့နည်းနည်းများသွားပြီအဲ့တော့ကျွန်တော်တို့ next video ကြာလို့ရှိရင်နောက်ထပ် directional bias နှစ်ခုဖြစ်တဲ့ trend line နဲ့ကျွန်တော်တို့ဒီ pattern တွေအကြောင်းကျွန်တော်ပြောပါမယ်နော်